洲人那边赛了。
Dov'era? Y ahí cabo de algo, ahí mañana buena negra. ครับแปลงป่วยเลยนี่ชินนี่แปลงป่วยบ่าค่อยจะอุกราฟล่ะค่อยจะยิ้มแปลงป่วยสิบ่า Ready? Who's that? Someone, 14, 13.
ကျွန်တော်တို့နော်လေးသုံးကောင်နဲ့တစ်ဖက်ကတော့ကျွန်တော်ပြောနာမြုပ်ကန်နော်ကျွန်တော်မွတ်တာလို့နဲ့ပြစ်ဆုံးတဲ့ဘွယ်ဖြစ်ပါရဲ့နော်ဟုတ်ပါနော်ဘယ်ကွင်းလဲဆိုတော့ဒါကျွန်တော်တို့ဒီရွှေကြပင်ကွင်းဖြစ်ပါတယ်နော်ရွှေကြပင်ကဒီနေပြီးတော့ရွှေကြပင်ကွင်းမှာဒါအဖွဲချုပ်နော်ကျွန်တော်အဖွဲချုပ်ဖလားဖြစ်ပါရဲ့နော်ဒါ3ရောက်တွဲဒါအုပ်စုပွဲစဉ်ဖြစ်ပါရဲ့နော်ဘလို့ကနေဟဲ့အဲ့ဘာမျိုးဘဘကကြည့်ဝေးတော့ခေါ်တာဟုတ်ကဲ့ဘောက်ခေါ်လိုက်တယ်နက်ရှဲလန်နော်နက်ရှဲလန်တောင်းလာရနော်လောကင်ကြော်မကြော်လေးကိုဒီဘက်ကလေသုံးကောင်ဘက်ကတောင်းလာရကိုဘရာတပွဲကိုဘရာခက်တာလေးကြည့်ကျင်ပါတယ်တဲ့ဟိုလိုက်ပြားတက်မှုအပင်းနေပါလေလေဒီဟုတ်ကဲ့ပါခင်ဗျာနော်ဘာပြန်ဝင်လို့ဆိုတာအဲလေးသုံးကောင်လေးသုံးကောင်တော့အောင်မြင်နေပြန်နော်ဘလော့ကင်ကျော်သွားတော့ကြောက်လို့နော်ဒါလေးအခုမခေါ်တော့ဘူးနောက်ပွဲကျတော့ဒီလေနောက်ပါခေါ်တယ်ကျွန်တော်မြန်မာလေးဆိုကျွန်တော်ဟိုကိုစိုးတီရချော်ပြီကျွန်တော်တို့ဒီပြန်ကပြေးဝိုင်းနေဝင်လာလိုက်ရင်ကြာခါကြရင်ကျွန်တော်ဒီစီမီရိတ်တာလေစီမီရိတ်တာမရောက်ခင်မှာကျွန်တော်စီတန်ရှိပါတယ်ကနော်အဲစီတန်လေးကိုညာဘက်ချူလိုက်ချူကြပင်ကွင်းဒါကွင်းသစ်ပါကြနော်ကွင်းသစ်ပါကြအဲ့မှာလာပြီးတော့ကြည့်ရှုအားပေးလို့ရပါတယ်ခင်ဗျာကျွန်တော်ညီကူများအလုံးကလည်းဒီလိုမျိုးဝယ်စင်နော် National 3 Award ဝယ်စင်လွတ်တန်းဝယ်စင်ကောင်းလို့လိုင်းရဲ့ရှင်တွေကူညီပေးကြပါတော့။ကောင်းတယ်နော်တစ်ဖက်ကလည်းညောင်းဦးလေးတော့လည်းတန်းတန်းကြုံးပြန်နော်။စားပဲအားပြိုင်နေပြန်နော်။ကောင်းပါပြီလိုင်းရဲ့ရှင်တွေကူညီပေးကြပါဗျာ။ဟုတ်ပါဘူးအေးကြီးတူရနော်။ဝယ်စင်ကောင်းပါရဲ့နော်။ကျွန်တော်ဒါတော့ဘယ်လိုပြောရမလဲတက်လိုက်တက်လိုက်ကလောင်းလေးလေးဘီလီကိုကျော်စွာကိုကိုကြီးစစ်တွန်းတက်လိုက်တက်လိုက်ဟဲ့ရန်ပန်းသာဒီမှာမျိုးစံဖြစ်တဲ့ကျွန်တော်တို့တစ်ဖက်ကခေနအသင်းပြင်မနာတော့နော်ဆွတ်စားလိုက်တယ်ဗျာနော်တပွဲဆက်စားတော့ရယ်နော်ဟုတ်ကဲ့ပါပွဲတော့တကယ်ကောင်းပြီနော်ဒါတော့ကျွန်တော်ရဲ့ဒီပြင်မနာပွဲရဲ့ဇူးတီစာဆွဲတယ်ဟုတ်ကဲ့လုံးကြီးပါဟုတ်လားတိကျဆွဲတယ်လက်ချဲလဲလားဟမ်လက်ချဲလဲဟုတ်ဇူးတီစာဆွဲကြည့်ပါကဲမနော်ဆိုတော့ပွဲရတော့ကျွန်တော်မြန်သွားပြန်နော်ဆက်ကြည့်ပါဘာလို့ပြောဆိုတာပွဲပရမတ်တို့ပွဲအခုမှတော့ဟုတ်တယ်ဥမာပရမတ်တို့တပွဲတော့ကျွန်တော်ဒီမှာ only page down ပေးရတယ်ဩပို့ပြန်တာဒါကနော်ကျွန်တော်ဒါကုမျိုးမင်းပေးပါဗျာနော်ကျွန်တော်ဒီမှာတစ်ချက်ကူညီပေးတာပါခင်ဗျာညနေ
ကဲကွန်ပွဲပြဆပါပြန်နော်နောက်ပွဲပွဲငယ်မှာတော့ကျွန်တော်တို့တစ်ဖက်က KNL ပြင်းမနာတော့လေးသုံးកောင်ကိုကျွန်တော်တို့တစ်ပွဲဆားလိုက်ပြန်နော်ကျွန်တော်တို့ဒုတိယပွဲပြန်ဆားမှာဖြစ်ပါခင်ဗျာ1 over ပဲတော့လေဗျာတန်းထုံးတော့နော်တလုံးရရှိအောင်ဆွဲဆောင်ခဲ့တယ်ဗျာနော်ကျွေးကြမယ်အဲ့ကတော့ကျွေးကြမယ်ဘယ်နှမ်းမှာလဲကျွေးကြမယ်ဘယ်နှမ်းမှာလဲဆိုတော့ဒီဘောတော့စကူတီတီဝိုင်းကြောစကူတီတီဝိုင်းတော့ပြင်မနာဘက်ကလာမယ်ဆိုတော့ပြင်မနာဘက်ကလာမယ်ဆိုစကူတီတီအဝိုင်းကြောတာနဲ့ဘယ်ဘက်ကိုရှိုးလိုက်တာလဲရောက်ပြီနော်အဝိုင်းကြောတာနဲ့ကျွန်တော်စီတိုင်ရှိပါတယ်နော်စီတိုင်လေးဘယ်ဘက်ရှိုးလိုက်တာရောက်ပါဘာစီတိုင်လဲဆိုတော့ARB ban လမ်းကြားလေးရဝင်လိုက်ရောက်ပါတယ်เนาะကြည့်ကြအောင်ဆိုတော့ပွဲရတော့ကောင်းတယ်เนาะမော်တာရဲ့အတူရှိကစားတဲ့ပုံစံလေးကလည်းလာတယ်ဗျာเนาะအဲ့ဒါရှေကုန်ရှိုးပါလေเนาะဒီကတော့ဒီကောင်ဖက်နှက်စားပါဗျာเนาะဖက်နှက်ကတော့ဖက်နှက်စားပါမော်တာကမော်တာနဲ့မှတ်ကြည့်နေရတယ်တော်တော်ညစ်ရယ်ဗျာเนาะရောင်လေးကလည်းတော်တော်စိပါဗျာဒီကောင်လေသုံးကောင်တော့လက်ရှိမှာเนาะတပွဲချုံးနေထားပြီးတော့လိုက်နေတယ်တော့ကလည်းเนาะကောင်းတယ်ဗျာရောင်လေးကဒီလူကြီးနေရာတော့တော်တော်လေးကိုလှုပ်ဖြစ်နေပြန်နော်ကျွန်တော်ရန်ကစားသမားတွေရောကျွန်တော်ရဲ့နော်ကျွန်တော်ကိုပန်ကာကြီးဖြစ်ပါတယ်နော်ကိုပန်ကာကြီးနဲ့ခရိုအောင်ကြီးကိုတိန်းလာပါရဲ့နော်ကောင်းတယ်ဗျာနော်ခံလာတယ်ဟိုတာတို့လေးဟိုနော်တစ်ဖက်ကတော့ကျွန်တော်တော်လေးကိုစီပါရဲ့နော်မော်တာနဲ့ညောင်ဦးလေးနဲ့ဟိုတာကောင်းလေးမကြီးနေရလဲတစ်ဖက်ကလေးတော့အဲဒါတော်တော်လေးကိုမှောက်ပါစီနီယာလာဆောရလာ41ဖြစ်ပါတယ်ထွက်ထားတယ်တော့ထားရဒိုးလေးဟောနော်ခုစီခက်လေးတော့ဒီကလည်းပြန်ဆော့ရပြန်နော်တော့ပါရကိုစိုးဒီယာကျော်ရေးမြေမြန်မာလာရောက်ပြီးတော့တချို့အားဝေးလို့ရပါတယ်နော်တော့ခက်ပါရောကိုစိုးပါနော်အဲ့ရနော်ကစစ်ထွက်သွားပြန်နော်မကြီးရဲ့ first ball ဆင်ခြင်နဲ့တူပဲကျွန်တော်တစ်ဖက်ကဒီသုံးကောင်ဘက်ကတော့ရာမတမပိုင်ဆိုင်သွားတယ်ဗျာနော်ဘောတရီပါပဲရောင်းလို့ထိထားတယ်နော်ရောင်းလို့စားပြန်တော့လက်ရှိမှာတော့နော်နေငယ်လွှဲချော်သွားတဲ့ကြောင့်ပဲလက်သုံးကောင်စားပြန်ပြန်ရရှိနေတယ်နော်ကျွန်တော်လက်ရှိအမှတ်ကတော့4 off ဖြစ်ပါတယ်မှတ်တူပါဗျာ4 over စားပဲလေစားပဲလေပြန်လည်ရှာနေကြရပြန်နော်နောက်ထင်းနေတော့အမှတ်တွေရှာနေရတဲ့ပုံမှာတော့နိုင်ငံမယုံမှုတွေတွေ့ပြရရပြန်နော်โอเคပါကဲကျွန်တော် KNL ပြင်မနာစားပဲထိုးပဲ54ဖြစ်ပါတယ်ဟောနော်ကျွန်တော်ဒူလေးဟောနေပြီကောင်းလေးစားပဲထိုးအောင်မှာတော့နိုင်ငံဆွဲထိုးအောင်မှာတော့လွှတ်ချော်သွားသေးတဲ့ကြောင့်ပဲဒီသူကရမတ်တမပိုင်ဆိုင်ခဲ့တယ်နော် 54 ပါfight over ထိထားတယ်လိုက်ပြီးရတယ်ပါသွားပြီဗျာတာယာပဲညှော့တယ်ပြီးလိုက်ပြီဝေးဘွားတည်းတော့ချက်တော့နော် ready မင်္ဂလာပါကိုမိုကြီးမင်္ဂလာပါဗျနေပြီးတော့လဲအားရင်ထွက်လာခဲ့ပါဦး5 server 1 2 3 4ဒီကလုံးခံလိုက်ပါတန်းတန်းခေါ်တာဗျနော်ဒီဘက်ကတော့ PNN ပြင်လာပြည့်စစ်ပါရှမ်းလီနဲ့လွှဲချော်တဲ့ပုံမှာတော့တန်းအောင်ခေါ်တာတွေ့ရတယ်တွေ့တာပြရရပြည့်စစ်ရပ်လားဘာကြီးပေါ်တည်တည်တယ်နေနားဘူးပြင်းမနာမတော်တော့သူပါပဲကောင်လေးကကျွန်တော်ကမျိုးလေးနဲ့ကိုညောင်နဲ့တွေ့ရတယ်ကိုဘိုးကြီးကျွန်တော်ဒီရွှေချင်းလုံးစပေါ့မီယာအတင်ဖြစ်ပါတယ်အမီလာပါကျူပါနော်ဝင်ရတယ်ကဲဟုတ်ကဲ့ပါ
ဒီလေးသွန်းကောင်နဲ့เนาะကျွန်တော်ပြင်မနာမျိုးကဖြစ်တဲ့ KNN ပြင်မနာပြင်ရုံနဲ့ပွဲစဉ်ကောင်းလို့လဲကျွန်တော် live action နဲ့ကူညီပေးရပါဦးခင်ဗျာကျွန်တော်မင်္ဂလာချီတော်လေးလည်းကလေးဖြစ်ပါသေးဗျာ Okay ပါလက်ရှိမှာတော့ကျွန်တော် 7-5 နဲ့ကျွန်တော်ဒုတိယပွဲကမှာနံပါတ်အသားနဲ့ဦးဆောင်ထားရပြီเนาะကျွန်တော်ပွဲကတပွဲတော့လေးသွန်းကောင်ရှုံးထားတယ်ဗျာSequence Fight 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 ကျေးဇူးတော့လေးသုံးတော့လေဒါပွဲစဉ်၄ပွဲစဉ်၄ပဲရှိရောပဲနော်ပွဲစဉ်၄ပဲဆိုတော့တော်ဒီပွဲစဉ်၆မှာဖြစ်ပါတယ်ရွှေချင်းလုံးအတင်းရဒီနေ့ဟိုကစားဟိုကျွန်တော်တို့ဒီအုပ်စုတွေပေါ့နော်နှစ်ပွဲနှစ်ပွဲစီတော့ဖြစ်မှာပဲ73ပွဲကြီးကစားမှာဖြစ်ပါတယ်ကနော်ပွဲစဉ်73ကြီးကစားမှာဖြစ်ပါတယ်မင်းမီဟောလေနော်ဟုတ်ကဲ့ပါဆိုတော့ခုလိုပွဲစဉ်ကောင်းလို့ live action နဲ့ကူညီပေးကြပါဦးဗျာနော်ဟုတ်ပါပါဟုတ်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါတို့ကြSí, sí. ¡Ese acá! ¡Eh!
ောင်းတယ်ဟုတ်တော့ကောင်းတယ်တဲ့ဟိုဟာကမောင်စီဟုတ်ကဲ့ပါဗျာနော်ဟိုကမှန်ပိုက်တော့ဘယ်လိုလုပ်ပိုက်တော့ရောတွဲပတ်ဒီကထွက်တာတယ်ဗျာအမကောင်ညှိပါဗျာဟိုပါပြီရပြီရပြီပတ်ဒီကြည့်ရတော့ကျွန်တော်တို့ပါသွားတဲ့ပုံမှာတော့ follow through မဟုတ်ဘဲနဲ့ follow through မဟုတ်ဘဲနဲ့ဒီပါသွားတဲ့ပုံမှာတော့ဒီကျွန်တော်တို့ဒါရတော့ဒီကျွန်တော် KNL ကိုတော့ကျွန်တော်ပေးတာပါနော်နော်ရှယ်လန်တောင်းတာပြပါနော်ဒီ300သိရတော့ကျွန်တော်တို့ဘာအမြဲဖြစ်နေဆိုတော့ကျွန်တော်စောင့်မျှော်ပြီးတော့ပြရအောင် KNL ကိုရှောင်းလို့ပြောမှုပါတယ်ဒီကြရ။ဒါမှမဟုတ် follow through မဟုတ်ဘဲနဲ့ကြော်ဝိုင်းဖမ်းလို့ရ။ဟုတ်ကဲ့ကြော်ကြော်။ဘာပါလဲ။ဒီကရေတော့ကြော်ရတယ်။တာမလေးတာမလေးရတယ်။ပြမနာ KNN အတင်းရကျွန်တော်တို့အမှတ်ရရှိမယ်ဗျာနော်မခေါ်ဝါရမယ်မှတ်ကြီးဖြစ်ပါတယ်ကိုမောင်စီနော်မှတ်ကြီးပါပြမနာမှတ်ကြီးပါနော်အမှတ်ရရစီလာတတိယအော်ပါ73မှတ်တူပါဗျာကျွန်တော်ရဲ့ချိန်ပါပဲ။ကျွန်တော် sub point 14တော့ကျွန်တော်တစ်ဖက်ကကဲနဲ့ပြင်မနာတော့ရောက်ရှိသွားပြီနော်။ဟုတ်ပါရဲ့။ဒီအရှင်ပြင်မနာအတင်းနဲ့ခက်တဲ့ပုံမှာတော့နော်ဒီဘက်ကတော့ပြည်တော်များတယ်ဗျာနော်။ 14 sub point တော့မယ်ပွဲစဉ်တွေကိုလည်းကျွန်တော်တင်ဆက်ဖို့တော့ကိုကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော်ပြည်သမားအလုံးမင်္ဂလာရှိတော်နေ့လည်းကလေးဖြစ်ပါသေးဗျာနော်နောက်တင်ရတော့ကျွန်တော်ရွှေရှင်းလုံးရွှေလင်းထင်အတင်းဖြစ်ပါရယ်နော်အာရီတို့အတင်းဖြစ်ပါဗျာ